IELTS writing talks to feedback Hnin M2 so question Megonga nowadays many people choose to be self-employed no as well the no rather than to work for a company or an organization no so why might this be the case and what could be the disadvantages of being self-employed so မေကွန်းတေချာလေးဖတ်ထားတယ်နားလဲရတွေ့ရတယ်ဒါပေမဲ့ဟိုနည်းနည်း plan လုပ်ဖို့များကြံခဲ့လာပေါ့နော် plan မလုပ်ပဲနဲ့ဒီတိုင်းခြာရေးလိုက်သလားဖြစ်သွားတယ်ထင်တယ်ကျွန်တော်ထင်တော့အဲ့တော့ဟိုစကားလုံးလည်းအရေးသွားလည်းမပြည့်ဘူးပေါ့နော်အဲ့ဒီပြဿနာလေးတော့တွေ့ရပါတယ်အဲ့ဒါဆိုတော့အသေးစိတ်ပြောပြပါမယ် feedback ပေးပါမယ် so today most people would rather be self-employed than to be employed ထင်တယ်နော် so အဲ့မှာ grammatical error တွေတွေ့တယ် and paraphrase မလုပ်ထားပဲမိကုန်ပဲပြန်ကူထားတယ်ပေါ့နော်company or organization ဆိုတဲ့ဟာမျိုးတွေဒီ employee နဲ့ self-employed နဲ့เนาะဒီ employee ဖြစ်တဲ့ဟာကိုဘယ်လိုမျိုးများတခြား paraphrase လုပ်မလဲဆိုတာလေးစဉ်းစားထားရင်တော့ပိုကောင်းမှာပေါ့ like being your own boss ပေါ့ဒါမှမဟုတ်လို့ရှင်လည်းတခြားတစ်ခုပေါ့နော် so this essay what roughly ဒီမှာတော့ is quite clear you know ဒါပေမဲ့ဟိုစကားလုံးတွေကဒီမိကုံးမှာပါတဲ့ဟာတွေပဲပြန်သုံးလာတာတော့ဖြစ်နေပါတယ်အဲ့တော့ဒါပါလဲဆိုရင်တော့ paraphrase မလုပ်တာပေါ့နော် paraphrase လုပ်ဖို့အရေးကြီးပါတယ် so first and foremost the reason behind အဲ့ဒီမှာဒီမှာပြဿနာပေါ့နော်ပြဿနာပါလဲဆိုတော့the reason behind အမှန်ကတော့ဒီတိုင်း the reason behind ရဲ့အနောက်မှာ why ကတိတ်စမပြေဘူးเนาะ so တိတ်စမပြေဆိုမှားတယ်ပေါ့နော်the reason behind it လို့ပြောကြတယ်เนาะ the reason why လို့ပြောကြတယ်เนาะအဲ့ဒါတတိထားပါဟိုပြီးရင် first and foremost ဆိုတဲ့ဟာမျိုးကိုလက်ရှင်းပြောလို့ရှိရင်တော့ဒါ cliche နည်းနည်းကြားတယ် firstly ဘယ်လိုပြောလိုက်လို့ရတယ်เนาะအဲ့တော့အမှန်ကတော့ခုနကဒါဘာလို့ case ဖြစ်လဲဆိုတော့ပြောချင်တယ်ဆိုတော့ firstly ပြောလိုက်ပြီးတက်ပြောလို့ရပြီပေါ့နော်ဒါမှမဟုတ်တော့ topic စနေဆက်ချင်တယ်ဆိုလို့ရှိရင်เนาะဘာလို့ဖြစ်လာလဲဆိုတာလေးကို briefly ပြောပေါ့အဲ့လိုလေးပြောရင်တော့ပိုကောင်းမယ်ထင်ပါတယ် so ဒီမှာဆိုလို့ရှိရင်တော့ပထမဆုံးပြောတာ freedom ပေါ့နော်ဒီဘယ်လိုပြောလဲဆိုရင်ကိုယ့်ရဲ့လွတ်လပ်ခွင့်ရှိတယ်ဆိုတဲ့ဟာမျိုးလေး is quite nice but it's not very clear ပေါ့နော်ဒီမှာဖြစ်သွားတာပြီး so trendy is that အဲ့မှာလေဘာဖြစ်သွားလဲဆိုတော့ is so trendy ဆိုတာ so trendy ဆိုရင်ဟို so ဆိုတာက is sort of like so that နဲ့ပြောလို့ရှိရအောင်เนาะ so ဒီလိုမျိုး writing မှာတော့ so ဆိုတာမျိုးဟို very နဲ့တူဒီဟိုဖြစ်တာမဟုတ်ဘူးမတူဘူးเนาะ so very စာ so သွားတော့လို့မရပါဘူးเนาะ so people can freely work freely according to their ideas without following orders from supervisors okay so I think there might be some better words for it okay so for example in a company employees have to follow instructions from employers whereas there will be no one to command so no one to command ဆိုတာဘယ်သူမှမရှိဘူး command ကိုက command ပေးရပါကိုက command ပေးဖို့တော့ဘယ်သူမှမရှိဘူး in a self employed job ဆိုတာမျိုးဖြစ်နေတယ် so အသုံးနှုန်းပေါ့နော်အသုံးနှုန်းမှားနေပါတယ်ဒီမှာတော့ so another interesting aspect is that there isn't any limitation in the salary in salary ဆိုတော့အဲ့ဒါကလည်းမှန်ကဟိုတခြားနည်းလမ်းနဲ့ပြောရင်တော့ပိုကောင်းမလားပေါ့နော် so ဒီကိုဒီ being on boss ဖြစ်သွားတာเนาะ like you become your own boss and then there will be like profit what the profit will go to you ဆိုတဲ့ဟာမျိုးပေါ့ဒါမှမဟုတ်လို့ရှိရင်ဒီ salary ဆိုတဲ့နေရာမှာပြောတဲ့ဟာအတော့နှောင်းပေါ့လေဒီမှာပြီးတော့ isn't contracted form နဲ့တုံးလာတာမျိုးပြဿနာလေးရှိမယ်เนาะ so tax ဆိုမှာcontracted form မတုံးပါဘူးเนาะ tax ဆိုမှာမဟုတ်ဘူး writing မှာပေါ့เนาะဒါဒီ contracted form မတုံးဘူး so အဲ့ဟာလေးပြဿနာလေးတွေ့ပါတယ် for instance a company has fixed salaries for each position အဲ့တော့ဟိုပါပေါ့ဒီဟာလည်းကောင်းတယ်ဒါပေမဲ့ဟိုဒီဘယ်လိုပြောရမလဲအတုံးနှုံးလေးတွေပေါ့နော်အတုံးနှုံးလေးတွေနည်းနည်းလေးအတုံးနေကြမဟုတ်တဲ့ဟာမျိုးတွေအများဖြစ်နေလားဟိုအဲ့လိုမျိုးဆိုတာမရှင်းတာပေါ့လေနော်ပြောမယ်ဆိုရင်တော့ meanwhile one can earn incentives as much as possible by self-employing ဆိုတာလည်းဟိုby self-employing ဆိုတော့မှားနေတယ်ပေါ့နော်အဲ့ usage ကလေပြောမယ်ဆိုလို့ရှိရင်တခြားနည်းလမ်းနဲ့ပြောလို့ရတယ် if you are self-employed ဒါမျိုးပေါ့နော် if he or she is self-employed ဆိုတာမျိုးဒါမှမဟုတ်
if တခုခုပေါ့နော်တခြားဟာလေး alternative way တောင်းပို့ကောင်းပါလိမ့်မယ်အဲ့တော့ဒီမှာ first လေးတော့ပြောလိုက်တယ် second ဟာပြောလိုက်တယ်အဲ့တော့ပြန်ပြီးတော့ summary ဆိုတာဒီ idea လေးကိုပြန်ပြီးတော့နော်ပြန်ရှင်းပြရမျိုးပေါ့အဲ့ဒါဆိုရင်ပထမဆုံး topic sentence တွေနဲ့ရေးတာဖြစ်ဖြစ်ဒါမှမဟုတ်ဆုံးသက်မှာဖြစ်ဖြစ်တော့ပြန်ရှိတယ်ပေါ့နော်အဲ့တော့ error မှာဒါကိုရဲ့ idea တွေက well organized ဖြစ်မှာပါအဲ့တော့အဲ့ဒါကပထမဆုံးဟို task ဒီ response ပါပေါ့နော် idea တွေဒီ well organized ဖြစ်ဒီအရေးကြီးပါတယ်နော်အဲ့တော့ဒီရာဒီခုနပြောတဲ့ဟိုဒီ profit တွေကိုစီရောက်တယ်ဆိုတဲ့ဟာမျိုးပေါ့ပြီးသွားရင်ဒီ independence เนาะ freedom เนาะဒီအချိန်တွေเนาะနေရာတွေအကုန်လုံး independent ဖြစ်တယ်ဆိုတဲ့ဟာမျိုးအဓိကအဲ့ order တို့ command တို့ဆိုတဲ့ဟာလေးတွေကလေးနည်းနည်းလေးအတော့တော့တစ်မျိုးပဲဖြစ်နေတယ်เนาะတိတ်အဆင်မပြေဘူးပေါ့အဲ့ဒါလေးတခုရှိပါတယ် so turning to the disadvantages of being self-employed so အဲ့ဒီဟာမှာလည်းဟိုနည်းနည်းပြဿနာဒီလိုမျိုးတော့မရှိဘူးဆိုတာမတော့မှာဘူးပေါ့နော်ဒီ task ဆိုမှမတော့မှာဘူး so the one of the biggest disadvantage one of the main disadvantage of being self-employed is it's a demanding job it's a demanding job ဆိုရင်တခြားဟိုဘယ်လိုမျိုး demanding ဖြစ်လဲဆိုတဲ့ဟာကိုအရင်ပြောရင်ပိုကောင်းမှာပေါ့နော်to put in another way ဆိုတဲ့ဟာမျိုးဒီ task ဆိုမှမတော့မှာဘူးနော် so that more like speaking ပေါ့နော် so a person must have the ability to manage all the categories အပဲ categories ဆိုပြောရလဲအဲ့ဒါလေးပြဿနာလေးပေါ့နော် so အတော့နှောင်းလေးရတတိထားပေးပါ besides there won't be any employee benefits since self-employed lacks proper structure အမှန်ကတော့ self-employed က lack proper structure တော့လည်းမဟုတ်ဘူးဒါပေမဲ့ X structure ဆိုတဲ့ဟာကျွန်တော်နားလဲပေါ့နော်ဒါပေမဲ့ sentence တစ်ခုလုံးနေနဲ့ရှင်းပြမယ်ဆိုရင် structure ကလည်းဘာ structure ပြောရလဲမသိတော့ဘူးเนาะပြီးဒီမှာ contractor form တစ်ခါထပ်တော့လာပြန်ပါတယ်เนาะ We suppose that a person was injured while working that person would be compensated by the company but there was no entitlement in self-employed တန်းလိုက်ဖြစ်သွားလားမသိနော်ဆက်မသွားတာဆက်ရေးမဲ့ဟိုထင်တာဆက်မရေးဘူးဖြစ်သွားတယ်ဆိုအဲ့လိုမျိုးဆိုလို့ရှိရင်ဟိုဒီရေးတဲ့ဟိုလေးပေါ့နော်ဒီရှင်းပြမယ်ဆိုတော့ဒီမှာတော့ job security တို့ဒီတခြားတော့เนาะအများကြီးရေးလို့ရတယ်လည်းရှိရဲ့ပြီးခုနပြောပထမဆုံးဟာဆိုရင်ဒါ responsibilities ပေါ့เนาะဒါမှမဟုတ်လို့ရှိရင်လည်းတခြားတော့ leadership လို့ပြောလဲရတယ်ပေါ့နော်အဲ့လိုအတုံးနှုံးလေးတွေနည်းနည်းလေးဟိုပို့ပြီးတော့များကောင်းတဲ့ဟာမျိုးလေးရွေးပြီးတောင်းပို့ကောင်းမယ်ပေါ့နော်အဲ့တော့ဒီညလေးမှာထစ်နေတယ်ထစ်တဲ့ပြင်ဟိုမှာဟို sometimes it's more like speaking okay instead of writing ပေါ့နော် so writing ကတော်တော်လေးကိုဟို writing problem ဖြစ်ဖို့လိုအပ်တယ် formal ကြားရမယ်เนาะအဲ့လိုလေးတတိထားပြီးသိချင်ပါတယ် so to conclude so in conclusion လို့ရေးရဖို့ကောင်းမယ်เนาะ so in no limitations in ideas and salaries make self-employment trendy အဲ့ sentence ကလည်းဟို tax to writing နဲ့မကိုက်ညီဘူးเนาะand on the other hand there are disadvantages in managing the entitlements ဒါပါပဲเนาะအဲ့တော့ tax to နဲ့ writing နဲ့မကိုက်ညီရဲ့ရေးသားနည်းမျိုးဖြစ်နေပါတယ်ပေါ့เนาะအဲ့လိုပဲပြောရမယ်အဓိကကတော့ဟို is like academic writing ဖြစ်တဲ့အတွက်ကြောင့်မလို့ academic writing မှာကကိုယ့်ရဲ့ ideas တွေကို clearly you have to showcase your ideas okay so if you cannot meet this requirement you will not get like ဟိုခဏနေပြမယ်ဟိုပါမှာလဲเนาะ criteria မှာလဲပြန်ကြည့်လို့ရမှာပါ okay so အဲ့ဒါလေးလိုပါပါတယ်ပြီးရင်စကားလုံးရေးတော့အရင်နေနေပါတယ် it asks you to write 250 at least 250 so like there should be at least 250 if you write less than that you will be penalized okay အဲ့တော့250မပြည့်လို့ရှိရင်အမှတ်ရှုံးမှာပါเนาะအမှတ်ရော band score ရောမှာပါ okay အဲ့တော့ပထမဆုံးဟာကြည့်ကြပါမယ်အဲ့တော့ task ကလေဟိုအကောင်လုံးမရဘူး partially ဖြစ်နေတယ်လို့ပြောလို့ရတယ် sometimes is inappropriate เนาะအဲ့တော့ဒီ5ထဲမှာကြည့်လိုက်လို့ရပါတယ်เนาะဒီ task response ထဲမှာဆိုရင်တော့အဲ့လိုမျိုးလေးနည်းနည်းလေးဖြစ်နေတယ်တခါလေကြာလို့ရှိရင်ဘယ်လောက်ထိအောင်ရောက်သွားလဲဆိုတော့ဒီ minimal way เนาะဒီလိုမျိုးတခါလေကြာ task ကဟိုအရင်ကြီးအောင်ချောချောမွမွမဖြစ်ဘူးလားဖြစ်သွားတယ်ပေါ့ဟို introduction မှာတော့နှစ်ခုလုံးပြောမယ်လို့ပြောရဲဆိုပေမဲ့เนาะ
clear မဖြစ်ဘူးပေါ့ position ကိုနည်းနည်းလေးတေးချာလေးပြန်ပြောတာမျိုးလေးဒီကိုကခုနနှစ်ခုလည်းပြောရတာပေါ့နော်နှစ်ခုလည်းပြောရတဲ့အချိန်မှာနည်းနည်းလေးတော့မိကုန်းကလည်းနှစ်ပိုင်းပါနေတာမှာ clear ဖြစ်ဖို့လိုပါတယ်နော် so conclusion မရှိတာတွေလည်းပြဿနာတွေ့ရမယ်ပေါ့နော် conclusion ကိုနောက်ဆုံးမှလောက်ထားတယ်ဒါပေမဲ့အဲ့ conclusion ကclear မဖြစ်ဘူးနားမလည်နိုင်ဘူးပေါ့နော်အဲ့လိုမျိုးဖြစ်နေရပါအဲ့တော့ coherence and cohesion မှာဆိုလို့ရှိရင်လည်းဒီ information တွေเนาะဒီ organization တစ်ခုနဲ့တော့ပုံစံပြတာတယ် sum function တစ်ခုနဲ့ပေါ့เนาะပြတာတယ်ဒါပေမဲ့တချို့တော့စကားလုံးတွေမှာ cohesive devices တွေเนาะအဲ့အရာတွေဒီ writing ရဲ့ဘယ်လိုပြောမလဲ writing အတော့မဟုတ်ဘူးเนาะ formal မဟုတ်ဘူးအဲ့ဒါလေးဖြစ်နေတယ်အဲ့တော့ဒီဟာက5ကနေ4ထိကြာသွားနိုင်တယ်ပေါ့เนาะအဲ့တော့ဒီ arrange လုပ်တဲ့အခါမှာဆိုလို့ရှိရင်ဒီလိုမျိုး coherent တွေဖြစ်ဖို့အတွက်ဟာကတော်တော်ရေးကြီးရပေါ့เนาะပြီးတော့မှအဲ့ရကြမှာဒါ clear progression ပြတော့မှဒါเนาะကိုဒီအပေါ်တွေတက်နိုင်မှာပါเนาะ band score များနိုင်မှာပါအဲ့တော့vocabulary အနေနဲ့ဆိုလို့ရှိရင်လည်း some vocabulary are not very appropriate and some are like we like the reader cannot guess what you are trying to say sometimes เนาะအဲ့ဒီဟာလေးပြဿနာရှိပါတယ်အဲ့တော့5 or 4ထိရောက်နိုင်တယ်ပေါ့เนาะ basic vocabulary လိုမျိုးတစ်ခါလေးဖြစ်သွားတာမျိုးရှိပါတယ် okay so structures ကလည်းစူးစမ်းပြီးတော့တချို့နေရာတွေမှာလောက်ထားတာလေးတွေ့ရတယ်ဒါပေမဲ့ခါလေးကြလို့ရှိရင် accuracy ရောเนาะပြီးရင်ဒီ overall ပေါ့เนาะ communication မှာတွားပြီးတော့ထိရောက်မှုမျိုးတွေရှိနေတယ်ပေါ့เนาะအဲ့ဒီအတွက်ကြောင့်မလို့ဒီမှာဆိုရင်လည်း5 or 4ဖြစ်မှာပါเนาะအဲ့တော့ပြီးသွားရင်စကားလုံးနဲ့အရေးအတွက်မပြည့်ရဲ့ပြဿနာဒီเนาะ overall မှာတွားထိရောက်မှုရှိပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီ finalize လေးကျွန်တော်စူးစမ်းပြီးပေးကြည့်ပါမယ်ဒါဒီတိုင်းပဲเนาะကိုယ့်ရဲ့writing ကိုဘယ်လောက်ရနိုင်လဲဆိုတာလေးခံမှန်းပေးတာပါဒီဟာဖြစ်လို့เนาะဒီထဲမှာဒီအမှတ်ဖြစ်လို့ဒီလောက်ရမယ်လို့ပြောတာမဟုတ်ပါဘူးအဲ့တော့ task response မှာဆိုရင်เนาะကျွန်တော်ခုနပြောသလိုပဲစူးစမ်းပြီးရေးတာလည်းတွေ့တဲ့ကြောင့်မလို့ကျွန်တော်5လို့ထားရပါမယ် coherence and cohesion မှာတော့ပြဿနာများတဲ့အတွက်ကြောင့်မလို့4လို့ထားပြရစီlexical resource မှာလည်းကျွန်တော်5လို့ထားရပါမယ်ဒီ grammatical accuracy မှာဆိုလို့ရှိရင်လည်းအမှားများတယ်เนาะအဲ့ဒါကြောင့်မလို့ကျွန်တော်ကတော့ဒီ 4လို့ပဲထားရပါမယ်ဟုတ်အဲ့တော့အဓိကတော့စလုံးရည်ပဲပြည့်ရဲ့ပြဿနာလည်းတော်တော်လေးis a big issue เนาะအဲ့တော့ ideas တွေလည်း organize မဖြစ်သွားဘူးပြီးရင်formal နဲ့ informal နဲ့ကို꿰ပါเนาะပြီးရင် contractor form တွေဒီ writing မှာသုံးလို့မရပါဘူးအဲ့တော့ဒီကနေပြန်ပြီးကြည့်လိုက်မယ်ဆိုရင်တော့ overall ကတော့ 4.5 ပေါ့เนาะ so ဒီထက်လည်းเนาะရော့သွားနိုင်တဲ့ပြဿနာလေးများတယ်ပေါ့เนาะအဲ့တော့စူးစမ်းပြီးတော့နောက်တစ်ခါကျရင်เนาะစလုံးရေးတွက်ပြအောင်ရေးမယ်ပြီးသွားခါကြလို့ရှိရင်တတိထားပြီးတော့ရေးမယ်ပေါ့เนาะကိုဒီရေးရမှာ writing formal writing ရေးရမှာဖြစ်တယ်ဒါမျိုးလေးမှတ်ထားပေးပါကျေးဇူးတင်ပါတယ်